သာသနာတော်နှစ်2560နဲ့4နှစ်မြန်မာတက္ကရာ1380နဲ့2ခုနှစ်ခရစ်နှစ်24ရက်8လ2020တနင်္လာနေ့ရန်ကုန်တိုင်းဒဂုံမြို့သစ်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရွှေဝဝင်းကျောင်းမောဂဝိပဿနာဓမ္မရေးသားကြီးအတွင်တရင်သုံးတော်မူကြကုန်သောဖရာမှုပြုသောတန်ဃာတော်ရှင်သူမြတ်တို့ဤသီလကုံသမာဓိကုံပညာကုံတို့ကိုအာယုံပြု၍အာယုံစွမ်းအာယုံချိုးပွဲနေစွမ်းနေချိုးပွဲရည်မှန်းလျက်စက္ကလူတန်းပူဇော်ကြသည်အလူထာယကအလူထာယိကမမိသားစုပေါင်းတော်ကောင်းများကတော့အလူထာယကဒေါက်တာမင်းတန်းထွတ်အလူထာယိကမမသိန်းယတိစုနှင့်မိသားစုပေါင်းတော်ကောင်းတို့မှာအာယုံစွမ်းနေစွမ်းတနေ့တာစွမ်းတနင်္လာနေ့တိုင်းတလလျင်4ရက်တိုင်တိုင်းစက္ကလူတန်းပူဇော်ကြသည်အလူထာယကအလူထာယိကမမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်အလူထာယကအလူထာယိကမကျောင်းထာယကကျောင်းထာယိကမမိသားစုအပေါင်းတော်ကောင်းတို့နှင့်အလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဒီကနေ့ဆက်လက်ပြီးတော့ကျေးဇူးပြုပေးမယ်တရားတော်မြတ်ကမိမိကိုယ်ကိုကောင်းကောင်းထားပါတရားတော်မိမိကိုယ်ကိုကောင်းကောင်းထားပါဆိုတဲ့တရားလေးနဲ့ပြန်လဲပြီးတော့ကျေးဇူးပြုပေးမှဖြစ်ပါတယ်မင်္ဂလာတရားတွေကိုပဲကျေးဇူးပြုပြပေးနေတာဖြစ်ပါတယ်အဲ့တော့မင်္ဂလာနဲ့ပြောနေတာမင်္ဂလာဆိုတာကတော့မကောင်းမှုတွေကိုပယ်ဖြောင်းပြီးတော့ကောင်းမှုတွေရောက်လာအောင်ကြိုးစားအားထုတ်တဲ့တရားဓမ္မတွေအတွက်ကောင်းမှုတွေရောက်လာတာကိုကောင်းကျိုးချမ်းသာမင်္ဂလာလို့ခေါ်ပါတယ်မကောင်းမှုတွေကိုပယ်ဖြောက်ထားတဲ့အချိန်ကောင်းမှုတွေရောက်လာတယ်အဲ့ဒီလိုကောင်းမှုတွေရောက်လာတာကိုပဲမင်္ဂလာလို့ခေါ်ပါတယ်အဲ့ဒီမင်္ဂလာတရားတွေနဲ့ပတ်သက်ပြီးတော့မိမိကိုယ်ကိုမင်္ဂလာရှိစေဖို့ဆိုပြီးတော့စွမ်းနိုင်သမျှမင်္ဂလာတရားလေးတွေအကြောင်းအကျိုးညီညွတ်တဲ့အခါမှာကျေးဇူးပြုပေးပါတယ်အခုလည်းပဲမင်္ဂလာတရားတွေထဲကနေပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတာကပတိရူပဒေသဝါသောသပုပ္ပိသကတပုံညတာအတ္တသမ္မာပဏိတိသဧတံမင်္ဂလမုဒ္ဓမံပတိရူပဒေသဝါသောသသင်တော်လျောက်ပါကောင်းမြတ်သောအယတ္ဒေသ၌နေထိုင်ရခြင်းသည်ဥဒ္ဓမံအမြတ်ဆုံးသောမင်္ဂလံမင်္ဂလာတရားပါပဲပုပ္ပိသကတပုံညတာရှိကပြုခဲ့ဘူးသောကောင်းမှုရှိခြင်းသည်ဥဒ္ဓမံအမြတ်ဆုံးသောမင်္ဂလံမင်္ဂလာတရားပါပဲအတ္တသမ္မာပဏိတိစာမိမိကိုယ်ကိုကောင်းကောင်းထားရခြင်းသည်ဥဒ္ဓမံအမြတ်ဆုံးသောမင်္ဂလံမင်္ဂလာတရားပါပဲအဲ့ဒီမင်္ဂလာတရား၃ပါးတွေကနေပြီးတော့ဒီနေ့အတ္တသမ္မာပဏိတိစာမိမိကိုယ်ကိုကောင်းကောင်းထားရခြင်းသည်အမြတ်ဆုံးမင်္ဂလာပဲကိုယ်ကိုကောင်းကောင်းထားရမယ်ကိုယ်ကိုကောင်းကောင်းထားရမယ်ဆိုတာကလောကီအနေနဲ့တစ်ပိုင်းလောကုတ္တရာအနေနဲ့တစ်ပိုင်းနှစ်ပိုင်းပြီးတော့နားလည်ရမယ်လောကီအနေနဲ့ဆိုလို့ရှိရင်ကိုယ်ကျမ်းမာအောင်ထားရမယ်အတတ်နိုင်ဆုံးကိုယ်ချမ်းသာအောင်ထားရမယ်ကိုပညာတတ်ပညာတွေတတ်အောင်ထားရမယ်ကိုရာထူးခုံသိမ်းစည်းစိမ်ဥစ္စာယရနာတွေမြင်မအောင်ထားရမယ်အဲ့ဒီလိုကောင်းကောင်းထားရမယ်ဒါကတော့လောကီဘက်ကစဉ်းစားတာပေါ့လောကီဘက်ကစဉ်းစားရင်တဲ့မိမိကိုကျမ်းမာအောင်လဲထားရမယ်ချမ်းသာအောင်လဲထားရမယ်ရာထူးခုံသိမ်းစည်းစိမ်ဥစ္စာယရနာတွေတနေ့တခြားတိုးပွားအောင်လည်းပဲထားပြရမယ်တဲ့အဲ့ဒါလောကီအနေနဲ့ပြောရင်မိမိကိုကောင်းကောင်းထားတယ်လို့ခေါ်တယ်လောကဘက်ကကြည့်ရင်ဒါကမှန်တယ်ဒါပေမဲ့လို့ဘလောက်ပဲကျမ်းမာတယ်ပဲပြောဘလောက်ပဲချမ်းသာတယ်ပဲပြောဘလောက်ပဲယာရုကုံသိန်းစည်းစိမ်ဥစ္စာယရနာတွေမြင်မာတယ်ပဲပြောတကယ့်ကိုပရမတ္ထမျက်လုံးဓမ္မမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့နောက်ဆုံးအလုံးအင်မတန်မှချမ်းသာကြွယ်ဝပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေကလည်းအိုချနာချသိချရသေးတယ်အလုံးအင်မတန်မှယာရုမြင်မာတဲ့ရှင်ဘုရင်ကြီးတွေလည်းပဲအိုချနာချသိချရသေးတယ်ဘလောက်ပဲကျမ်းမာတယ်ပြောနောက်ဆုံးသိတာပဲဘလောက်ပဲချမ်းသာတယ်ပြောနောက်ဆုံးသိတာပဲ
ဘလောက်ပဲယာရုတွေရှိနောက်ဆုံးသေးတာပဲဆိုတော့ဓမ္မမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့တဲ့အားလုံးဟာအိုကြနာကြသေးကြရတာဖြစ်သည့်အတွက်ကြောင့်ဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားကြီးပါပဲလို့အဲ့ဒီလိုနားလေသဘောပေါက်ပြီးတော့မိမိတို့ကမအိုရာမနာရာမသေးရာဖြစ်တဲ့နေရာကိုရောက်ကြောင်းမအိုရာမနာရာမသေးရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုရာပြုကြောင်းကောင်းမှုကုသိုလ်တွေပြုပေးရတယ်အဲ့ဒီလိုကောင်းမှုကုသိုလ်တွေပြုလုပ်နေတာဟာမိမိကိုယ်ကိုကောင်းကောင်းထားတာပဲဓမ္မအနေနဲ့ကြည့်ရင်မိမိကိုယ်ကိုကောင်းကောင်းထားတယ်ဆိုတာကုသိုလ်ဖြစ်အောင်နေတယ်အပြစ်ကင်းအောင်နေတယ်လို့ဒီလိုခေါ်ပါတယ်အဲ့တော့မိမိကိုယ်ကိုကောင်းအောင်ထားခြင်းရတယ်တရားဓမ္မပေါင်းတော်ကောင်းနေကြတော့အရင်တုန်းကသီလမရှိတဲ့မိမိကိုယ်ကိုသီလကလေးစောင့်တည်ခြင်းအောင်ကြိုးစားတယ်သီလတွေစောင့်တည်ဖြစ်တယ်အဲ့ဒါမိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်တယ်အရင်တုန်းကလူချင်းတန်းကျင်သာသနာပြုခြင်းနဲ့စိတ်တွေမရှိဘူးဟောဘာပဲပြောတို့ရှိနေတဲ့စည်းစိမ်ဥစ္စာယရနာတွေကစားတင်တဲ့လောက်လဲစားစုတင်တဲ့လောက်လဲစုအရင်ဒီလှုပ်တင်တဲ့လောက်လဲလှုပ်ပြီးတော့တို့လှူတင်တဲ့လောက်လဲလှူရတယ်ဟဲ့ဆိုတဲ့အသည့်တွေရှိပြီးတော့လှူကြတတ်ညသာသနာပြုကြတယ်ဆိုရင်အရင်တုန်းကမလှူခြင်းနဲ့မိမိကိုယ်ကိုလှူခြင်းလာအောင်သာသနာပြုကုသိုလ်တွေဆောင်ရွက်ခြင်းလာအောင်ပြုပြင်ပေးရမယ်ကြိုးစားပေးရမယ်အဲ့ဒီလိုကြိုးစားနိုင်လာပြီဆိုရင်မိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်ပါတယ်အဲ့တော့တရားတွေကိုမလုပ်ခြင်းနဲ့မိမိကိုယ်ကိုတရားတွေလုပ်ခြင်းလာအောင်ဒါနမပြုခြင်းနဲ့မိမိကိုယ်ကိုဒါနပြုခြင်းအောင်သီလမထိန်ခြင်းနဲ့မိမိကိုယ်ကိုသီလတွေထိန်ခြင်းလာအောင်တရားနဲ့မပြောခြင်းနဲ့မိမိကိုယ်ကိုတရားနဲ့ပြောခြင်းလာအောင်အဲ့ဒီလိုကြိုးစားအထောက်တာတွေကလည်းပဲတဲ့မိမိကိုယ်ကိုတဲ့ကောင်းကောင်းထားတာပါပဲဒါကတော့ဖြင့်ဓမ္မဘက်ကကြည်တာလောကီဘက်ကကြည်ရင်လည်းပဲမိမိကိုယ်ကိုတကယ်ကိုအိမ်ကောင်းကောင်းတိုက်ကောင်းကောင်းနဲ့နေနိုင်အောင်အဲ့တော့လူတစ်လုံးသူတစ်လုံးဖြစ်အောင်မိမိဘဝတင်းနေအောင်ထားတာကလည်းမိမိကိုယ်ကိုကောင်းကောင်းထားတာပဲလောကုတ္တရာဘက်ကကြည်ရင်ကုသိုလ်နဲ့နေတတ်အောင်ကြိုးစားတာကလည်းမိမိကိုယ်ကိုကောင်းကောင်းထားတာပဲအခုမင်္ဂလာတရားတော်ရဲ့ဆိုလိုရင်းကတော့ဖြင့်မိမိကိုယ်ကိုကောင်းကောင်းထားခြင်းဆိုတာအတတ်နိုင်ဆုံးနဲ့မိမိကိုယ်ကိုအပြစ်မဖြစ်အောင်မိမိကိုယ်ကိုကောင်းကောင်းထားခြင်းကိုအဲ့ဒါကောင်းကောင်းထားတယ်လို့ခေါ်တယ်အတတ်နိုင်ဆုံးကိုအပြစ်မဖြစ်ရလေအောင်ကြိုးစားပြီးတော့ထားရမယ်ပုရုဇဉ်ပုဂ္ဂိုလ်ဤအနေအချင်းတော့ပုရုဇဉ်ပုဂ္ဂိုလ်ဆိုတော့အပြစ်တွေတော့ရှိနေအောင်မှာပဲဒါပေမဲ့လို့အတတ်နိုင်ဆုံးနဲ့အပြစ်တွေနည်းနိုင်သမျှနည်းအောင်ကြိုးစားသွားမယ်ဆိုရင်မိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်ပါတယ်မိမိကိုယ်ကိုကောင်းကောင်းထားတယ်လို့ခေါ်ပါတယ်ဒီကနေ့အလူဒါယကအလူဒါယီကမှမိသားစုတွေဟာမိမိတို့တတ်ဆွမ်းသမျှရွှေဝင်းကျောင်းတိုက်ကြီးမှာလစဉ်ဆိုသလိုတနင်္လာနေ့တိုင်းနဲ့မိမိတို့ကုသိုလ်ကောင်းမှုလေးဖြစ်အောင်ကြိုးစားမှပဲတို့ကုသိုလ်လေးဖြစ်အောင်တန်တရာမှာအထောက်ထုတ်တဲ့အနေအချင်းတို့နိုင်တဲ့ဝန်ကလေးတော့သာသနာပြုကုသိုလ်တွေဆောင်ရွက်မယ်ဟေးဆိုပြီးကုသိုလ်ကောင်းမှုတွေကိုပြုလုပ်နေတာဒီမိမိကိုယ်ကိုဘယ်လိုထားတာလဲဆိုရင်ကောင်းကောင်းထားတယ်လို့ခေါ်ပါတယ်ဒါမိမိကိုယ်ကိုကောင်းကောင်းထားတယ်လို့ခေါ်ပါတယ်အဲ့တော့ဦးဇင်းနဲ့တကွာအလုံးသောအလူရှင်လူမမိသားစုတွေကိုစွမ်းနိုင်သမျှကုသိုလ်ကောင်းမှုတွေကိုပြုလုပ်ရင်မိမိကိုယ်ကိုကောင်းကောင်းထားတယ်လို့ခေါ်ပါတယ်လောကအနေအချင်းတော့ကောင်းကောင်းနေနိုင်အောင်ကောင်းကောင်းစားနိုင်အောင်ကောင်းကောင်းသုံးနိုင်အောင်နဲ့နေနိုင်ထိုင်နိုင်တဲ့ဘဝကိုကောင်းကောင်းထားတယ်လို့လောကအနေနဲ့မှန်မိမယ်လို့ဓမ္မအနေနဲ့ကတော့ကိုအပြစ်ကင်းအောင်ထားခြင်းကိုကောင်းကောင်းထားတယ်လို့ခေါ်ပါတယ်အတတ်နိုင်ဆုံးကိုအိမ်မှာနေရင်းနဲ့ဘာပဲပြောဘယ်မှမသွားနိုင်သည်ဖြစ်စေသွားနိုင်သည်ဖြစ်စေအိမ်မှာနေရင်လည်းပဲတရားလေးနာနေရင်အဲ့ဒါမိမိကိုယ်ဘယ်လိုထားနေတာကောင်းကောင်းထားနေတာကိုအိမ်မှာနေရင်လည်းဘာပဲပြောပေးလေးရွတ်ပဋ္ဌာန်းလေးရွတ်ကျိုးလိုက်ဖတ်လိုက်ဖះရှိခိုးလိုက်တရားလေးနှလုံးသွင်းလိုက်ဆိုရင်ဒါမိမိကိုယ်ဘယ်လိုထားနေတာကောင်းအောင်ထားနေတာလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့တော့ဓမယေချောင်းစီမောင်းတီးပြီးတော့လှူနိုင်သည်ဖြစ်စေမလှူနိုင်သည်ဖြစ်စေတဲ့ကိုယ်အိမ်မှာနေရင်နဲ့ကိုကောင်းကောင်းထားတတ်ဖို့အရေးမကြီးဘူးလားအရေးကြီးပါတယ်ကိုယ်အိမ်မှာနေရင်နဲ့ကိုကောင်းကောင်းထားတတ်ဖို့ကအရေးကြီးဆုံးပဲအဲ့တော့တကယ်ကြီးကျယ်လှူတဲ့တန်းနဲ့ဆိုတာမကောင်းဘူးလားဆိုတော့ကြီးကျယ်လှူနိုင်တန်းနိုင်ရင်ပိုကောင်းတာပေါ့ဒါပေမဲ့လို့ကြီးကျယ်လှူတဲ့အခါမှာအကြောင်းကျိုးညီညွတ်တာတွေရှိသလိုမညီညွတ်တာတွေကလည်းရှိတတ်တယ်မညီညွတ်ရင်နဲ့စေတနာကွက်သွားတတ်တယ်စေတနာကွက်ရင်အကျိုးပေးကလည်းကွက်သွားတာပဲစေတနာကထက်တန်မှအကျိုးပေးကလည်း
ထက်တန်တာတဲ့အေးစေတနာကရော့ရင်အကျိုးပေးကလည်းရော့သွားတာတဲ့အလှဝတ္ထုကအရေးကြီးတာလားစေတနာကအရေးကြီးတာစေတနာကအရေးကြီးတာအခုရွှေဝဝင်းကျောင်းတိုက်ကြီးမှာမိမိတို့တနေ့တာဆွမ်းအတွက်အလှတော်ငွေ9000ကျပ်လှူတဲ့နဲ့9000ကျပ်ကလေးတည်တဲ့စိတ်အေးလက်အေးနဲ့အေးအေးဆေးဆေးလေးနဲ့ကိုယ်စိတ်ထဲမှာထက်ထက်တန်တန်နဲ့သာလှူဒန်းခွင့်ရမယ်ဆိုလို့ရှိရင်အဲ့ဒီ9000ဟာတန်ဖိုးဖြတ်လို့မရနိုင်ဘူးတကယ်ကိုကြီးကြီးကျယ်ကျယ်သိမ်းမောင်းယာနဲ့ချီပြီးတော့လှူဒန်းရပေမယ်လို့မိမိစိတ်အေးလက်အေးမဖြစ်ဘူးဆိုရင်အကျိုးတရားဟာရတဲ့တော့မရပါဘူးအေးဒါကြောင့်အလှဝတ္ထုကအရေးကြီးတာမဟုတ်ဘူးတဲ့အရေးကြီးတာကကိုယ့်ရဲ့စေတနာလေးနဲ့ကိုယ့်ရဲ့အသိဉာဏ်ကလေးကကိုယ့်ရဲ့ကောင်းမှုကုသိုလ်တွေကိုအကျိုးတရားကြီးမားသွားစေတယ်ကိုယ့်ရဲ့စေတနာကလည်းပဲထက်ထက်တန်တန်ဆိုလို့ရှိရင်ကိုယ်စေတနာကသာထက်သန်နေမယ်ဆိုရင်လောကမှာပျော်ပျော်နေကြတယ်အဲ့တော့ဘောဘကလူကြီးမင်းတွေပျော်ပျော်နေတာရှိပါတယ်ဆရာတော်တွေလည်းဟောဟောနေတာရှိပါတယ်တဲ့စေတနာသာထက်သန်ရင်ညောင်စည်းလောက်လှူပြီးမဲ့ပါတယ်လေညောင်မင်းကြီးလောက်ရတယ်ဆိုတာအဲ့ဒါဘာထက်သန်လို့စေတနာထက်သန်လို့တဲ့အဲ့ဒီလိုမှမဟုတ်ဘဲနဲ့တဲ့စေတနာကမထက်သန်ရင်ကြတော့ညောင်ပင်ကြီးလောက်လှူတာတောင်မှဘလောက်ပဲရတတ်တယ်ညောင်စည်းလောက်ပဲရတတ်တယ်တဲ့အဲ့ဒါကတော့တဲ့စေတနာမထက်သန်ရင်တဲ့ဒီလိုတွေဖြစ်တတ်တယ်ဒါကြောင့်ကိုနိုင်တဲ့ဝန်ကလေးကိုကြည့်ပြီးတော့အေးအေးဆေးဆေးနဲ့လှူတတ်တန်းတတ်သာသနာပြုတတ်ဖို့ကအရေးကြီးဆုံးပဲဖြစ်ပါတယ်သူများတွေဘလောက်ပဲလှူသူများတွေလှူတာကိုအားကြတာကတော့ကောင်းပါတယ်ဒါပေမဲ့လို့အများကြီးလှူတိုင်းလည်းပဲကုသိုလ်ကအဲ့လောက်ထိအောင်အကျိုးတရားတွေမရဘူးဆိုတာလည်းပဲသဘောပေါက်ထားရမယ်အများကြီးလှူတိုင်းကုသိုလ်ကအများကြီးမရဘူးကိုယ့်ရဲ့စေတနာကများမှသာလျှင်ကုသိုလ်ကပို့ပြီးတော့များတယ်လို့မှတ်ပါကိုယ့်ရဲ့ဉာဏ်ကလေးကလည်းပဲအလွန်အင်မတန်မှအရေးကြီးပါတယ်ကိုယ့်ရဲ့အသိဉာဏ်ကလေးကလည်းပဲတကယ့်ကိုသစ္စာဉာဏ်ကြီးချမ်းရမ်းပြီးတော့လှူနိုင်တန်းနိုင်သာသနာပြုနိုင်တယ်ဆိုရင်အကျိုးတရားတွေမများမှာလားများမှာလားများပါဗျာများမှာတဲ့ဒါကြောင့်အရေးကြီးတာကတော့ဖြင့်ကိုလှူတဲ့အလှူကလေးသူများတွေသိသိဖြစ်စေမသိသိဖြစ်စေအရေးကြီးတာကကိုကောင်းကောင်းထားခြင်းလို့ကုသိုလ်ပြုတာလို့ဒီလိုသဘောထားရမယ်အရေးကြီးတာအလှူလုပ်တယ်ဆိုတာသူများအတွက်လားကိုယ့်အတွက်လားကိုယ့်အတွက်တကယ်ကတော့ကိုကုသိုလ်ဖြစ်အောင်လို့ကုသိုလ်လေးယူလိုက်အောင်မယ်တို့တတ်နိုင်တဲ့လောက်ကုသိုလ်လေးယူလိုက်အောင်မယ်ဆိုတဲ့သဘောတရားမျိုးနဲ့ကိုကလှုပ်တာဖြစ်သည့်အတွက်ကြောင့်ကိုကုသိုလ်ရသွားတယ်ဆရာတော်တန်ဃာတော်ရှင်သူမြတ်ဒီကိုအာယုံပြုပြီးတော့မိမိတို့လှူဒန်းလိုက်တဲ့အခါမှာဒါနကုသိုလ်ဟာကိုကလှူဒန်းလိုက်တဲ့အချိန်ကစပြီးတော့ရသွားပြီဖြစ်တယ်တဲ့ကိုအတွက်လှုပ်လိုက်တာဖြစ်ပါတယ်တန်တရာတခွင်ကျင်းလဲတဲ့အခါမှာဆင်းရဲဒုက္ခတွေနဲ့မကြုံမရစေနဲ့ဘယ်လိုဒုက္ခတွေနဲ့မှမကြုံမရစေနဲ့ဆိုတဲ့ရည်ရွယ်ချက်နဲ့တဲ့မိမိကိုကောင်းအောင်ထားတဲ့အနေအချင်းကုသိုလ်ပြုတယ်လို့မှတ်ပါဒါကြောင့်ဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်ဘာဝနာပဲဖြစ်ဖြစ်ကိုယ်စွမ်းနိုင်တဲ့ကုသိုလ်ကောင်းမှုတွေကမလုပ်တင်တာလားလုပ်တင်တာလားလုပ်တင်ပါတယ်အိမ်မှာ9မိနစ်10မိနစ်ကစပြီးတော့တရားမှတ်တယ်ဆိုရင်ဘုန်းကြီးတို့ကပြောခဲ့သလိုပဲ9မိနစ်10မိနစ်ကလေးကတရားမှတ်တဲ့အလေးချင်းလုပ်ရင်စိတ်လည်းငြိမ်နေတမာရီအားတွေကောင်းနေပတ်စံလည်းမကုန်မဲနဲ့ကိုယ်အိမ်မှာနေရင်းနဲ့ကုသိုလ်စိတ်တွေဖြစ်ပြီးတော့မွန်မြတ်တဲ့ပုဂ္ဂိုလ်ကြီးတွေဖြစ်နေတာအဲ့ဓာတွေအားလုံးဟာမိမိကိုယ်ဘယ်လိုထားတာကောင်းအောင်ထားတယ်လို့ခေါ်ပါတယ်အဲ့တော့ထမီချောင်းစီမောင်တီလှူတိုင်းလည်းပဲကုသိုလ်ကမများပါဘူးအိမ်မှာနေရင်းနဲ့မိမိကိုယ်ကောင်းကောင်းထားတတ်ဖို့ဟာအရေးကြီးဆုံးပါပဲယနေ့ခေတ်ယနေ့အချိန်ခါကာလဆိုရင်မိမိကိုယ်ကောင်းကောင်းထားတတ်ဖို့ကပို့ပြီးတော့အရေးကြီးသွားပြီကျမ်းမာရေးတွေကလည်းပဲခုတဖြည်းဖြည်းနဲ့ကြားရတဲ့သတင်းတွေကလည်းပဲသိပြီးတော့အရင်နဲ့ဆိုင်တဖြည်းဖြည်းဆိုးလာတယ်လို့ပြောရမှာဖြစ်တယ်ဒါကြောင့်နေတဲ့ထိုင်တဲ့ခါမှာလည်းပဲကျမ်းမာရေးနဲ့ညီညွတ်အောင်ကိုကတတိထားပြီးတော့နေရင်အဲ့ဒါမိမိကိုယ်ဘယ်လိုထားတာကောင်းအောင်ထားတာပဲကျမ်းမာရေးနဲ့ညီညွတ်အောင်ထိမ့်သိမ့်နေသွားရမယ်အပြင်ထွက်လို့သိအဆင်မပြေဘူးဆိုရင်အပြင်ထွက်လို့မရရင်တဲ့ကိုယ်အိမ်မှာနေရင်နဲ့ကောင်းအောင်ထားလို့မရဘူးလားရပါတယ်အေးကောင်းအောင်ထားလို့ရတယ်အခုဘာပဲပြောလောကီဘက်ကတော့ဖြင့်လောကီစီစဉ်ဥစ္စာယရနာတွေဘက်ကရောပင်ရောညာတော်လည်းပဲလောကုတ္တရာဘက်ကကိုအချိန်ရတဲ့လောက်ကလေးကုသိုလ်ယူတတ်မယ်ဆိုရင်ဒါမိမိကိုယ်ကောင်းကောင်းထားနေတာပဲလို့သဘောကျရမယ်
ဒါကြောင့်သီလမရှိတဲ့မိမိကိုယ်ကိုသီလရှိအောင်ထားခြင်းသည်မိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတာတမာရီမရသေးတဲ့ပုဂ္ဂိုလ်တွေတမာရီရအောင်ကြိုးစားနေတာသည်မိမိကိုယ်ကိုကောင်းအောင်ထားတာဝိပဿနာဉာဏ်ဒီမဲ့ဉာဏ်ဖိုးဉာဏ်ဒီမရသေးတဲ့မိမိကိုယ်ကိုရအောင်ကြိုးစားနေတာဟာမိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားနေတာတဲ့ဒါနကုသိုလ်မပြုပြစ်သေးတဲ့မိမိကိုယ်ကိုဒါနကုသိုလ်တွေပြုပြစ်လာအောင်နဲ့ထားတာဟာလည်းမိမိကိုယ်ကိုကောင်းအောင်ထားတာပါပဲအဲ့တော့များများပဲလှူလှူနည်းနည်းပဲလှူလှူကိုယ့်ရဲ့အသိစိတ်ကလေးနဲ့ကိုယ့်ရဲ့စေတနာလေးနဲ့ဒါစေတနာဖြူဖြူစင်စင်ကလေးနဲ့လှူတတ်ရင်အကျိုးတရားတွေမကြီးမားတာလားကြီးမားတာကြီးမားပါတယ်အလွန်အင်မတန်မှကြီးမားပါတယ်အဲ့တော့ဒါပြန်ပြီးတော့စင်ញံသုံးသပ်ကြည့်မယ်ဆိုရင်မိမိကိုယ်ကိုကောင်းအောင်ထားတယ်ဆိုတာအရေးကြီးဆုံးကတော့မိမိကိုယ်ကိုအပြစ်မဖြစ်အောင်နေတာပါပဲအဲ့တော့မိမိကိုယ်ကိုအပြစ်မဖြစ်အောင်နေတာအဲ့တော့မိမိရရှိထားတဲ့ဘဝကလေးမှာတဲ့အပြစ်တွေကင်းအောင်နေရင်မိမိကိုယ်ကိုကောင်းအောင်ထားတာနဲ့အတူတူပါပဲဓမယေချောင်းစီမောင်းတီးပြီးတော့လူနိုင်သည်ဖြစ်စေမလူနိုင်သည်ဖြစ်စေတဲ့အရေးကြီးတာကတော့ကိုယ်အိမ်ထဲမှာနေရင်းနဲ့ကိုယ်ပဲဘယ်မှမထွက်ရလဲကိုကအတတ်နိုင်ဆုံးကိုကိုကောင်းကောင်းထားတတ်လာရင်ဘယ်မှမထွက်ရလဲကိစ္စမရှိတော့ဘူးအဲ့တော့ဒါအရေးကြီးတာကတော့ကိုအပြစ်ကင်းအောင်နေတတ်ဖို့ကုသိုလ်ရအောင်နေတတ်ဖို့ကအရေးကြီးဆုံးပါပဲဘယ်နေရာပဲရောက်ဘယ်ဘဝပဲရောက်အဲ့ဒီအသိစိတ်ကလေးနဲ့သာနေတတ်သွားရင်ဘဝဟာကျင့်တတ်စရာကြီးပဲအဲ့တော့အခုလိုလှူနိုင်တန်းနိုင်သာသနာပြုနိုင်တဲ့ဘဝဆိုတာလောကီဘက်ကတော့ပြည့်စုံတယ်လို့ပြောလို့ရတယ်လောကီဘက်ကပြည့်စုံတဲ့တရားဓမ္မတွေဟာတစ်ဖက်ကောင်းမယ်လောကုတ္တရာဘက်ကပြည့်စုံနေဆိုရင်တစ်ဖက်ကောင်းမယ်လောကီရောလောကုတ္တရာကိုပြည့်စုံနေဆိုရင်နှစ်ဖက်ကောင်းမယ်တစ်ဖက်တည်းပြည့်စုံနေဆိုရင်တစ်ဖက်ပဲကောင်းနေတယ်တစ်ဖက်ကကောင်းတယ်လို့ပြောလို့မရဘူးတဲ့ဒါကြောင့်ဦးဇင်းများကလည်းပဲကိုယ့်ရဲ့ကျောင်းတကာကျောင်းမှစွမ်းတကာစွမ်းမှမိသားစုတွေဆိုတော့ကိုတတ်နိုင်တဲ့တရားစကားလေးတွေတရားကြီးတွေတရားမကြီးတွေကနေပြီးတော့စွန့်ခဲဝဲဘောဇင်တွေကိုလှူတယ်ဆိုတာအာမိတဒါနလို့ခေါ်တယ်။အဲဒီအာမိတဒါနနဲ့လှူဒန်းတဲ့အလှူရှင်တွေကိုဦးဇင်းတို့ကလည်းပဲတရားအလှူပြန်ပြီးတော့ပေးလှူတော့ဓမ္မဒါနလို့ခေါ်တယ်။အဲဒီတော့အာမိတဒါနဟာလည်းပဲဒါနကုသိုလ်ပဲဓမ္မဒါနကလည်းဒါနကုသိုလ်ပဲအဲ့တော့ဒီဓမ္မဒါနကုသိုလ်တူကြီးကိုလက်ခံပြီးတော့လိုက်နာကျင့်သုံးမယ်ဆိုရင်တန်တရာအတွက်ပါပို့ပြီးတော့စိတ်အေးရတယ်လို့မှတ်ပါဒါကြောင့်ကိုယ်အိမ်မှာကိုနေရင်းနဲ့လေကိုတက်နိုင်တဲ့လောက်9မိနစ်10မိနစ်ကစပြီးတော့ကုသိုလ်ကောင်းမှုတွေမပြုရမှာလားပြုရမှာလားအဲ့ဒါဆိုရင်မိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတယ်လို့ခေါ်ပါတယ်အဲ့တော့မိမိကိုယ်ကိုကောင်းအောင်ထားနိုင်အောင်ကြိုးစားရမယ်ပုရုဇဉ်ပုဂ္ဂိုလ်ဆိုတော့အာယုံကာမဂုဏ်တွေနဲ့ပြောပါတာတွေလည်းမရှိဘူးလားရှိပါတယ်ပုရုဇဉ်မှန်ရင်တော့ရှိမှာပဲပုရုဇဉ်ဆိုတာကတော့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပြောကြပါကြမယ်ဒါပေမဲ့လို့အဲ့ဒါကတပိုင်းကိုကတရားနဲ့ပတ်သက်တဲ့ကုသိုလ်နဲ့ပတ်သက်တာလေးကိုလည်းပဲတဲ့ကိုကနေ့စဉ်အချိန်ကလေးပြီးတော့ရသလောက်ကလေးကိုနည်းနည်းချင်းစုသွားရင်တရက်ကို10မိနစ်လောက်စုရင်ကိုပဲဒါရက်တည်များလာတဲ့ခါကျတော့10မိနစ်ပေါင်းများစွာစုလိုက်ရင်နာရီတွေဖြစ်လာမှာဖြစ်ပါတယ်အဋိဋ္ဌံလေးတွေနဲ့မလုပ်ရမှာလားလုပ်ရမှာလားတရက်ဆိုရင်10မိနစ်လောက်ကစပြီးတော့ကိုကလေ့ကျင့်10မိနစ်ကနေပြီးတော့တဖြည်းဖြည်းချင်းမှ15မိနစ်စသည်ဖြင့်ဒီလိုလုပ်သွားရင်နောက်ကျတော့နေတတ်သွားတဲ့အချိန်သီးသန့်ပြီးစရာမလိုဘူးအားရနဲ့ကိုကရွတ်လိုက်ဖတ်လိုက်ပွားများလိုက်အားရနဲ့ရွတ်လိုက်ဖတ်လိုက်ပွားများလိုက်ဆိုရင်ကိုကပြင်းစရာတောင်မလိုတော့ဘူးတဲ့အဲ့တော့တရားနဲ့နေတတ်သွားတယ်အဲ့ဒီလိုတရားနဲ့နေတတ်အောင်ကျင့်တာဒီမိမိကိုယ်ဘယ်လိုထားတာကောင်းအောင်ထားတာပါပဲအရေးကြီးတာကသူများတွေကောင်းမကောင်းအဲ့ဒါကအရေးမကြီးဘူးအရေးကြီးတာကဘယ်သူကောင်းဖို့ကိုကောင်းဖို့ပဲတဲ့ကိုအပယ်မကြအောင်အဲ့တော့နိဗ္ဗာန်မရောက်တာကတော့အတာထားနိဗ္ဗာန်ရောက်သည်ဖြစ်စေမရောက်သည်ဖြစ်စေတဲ့နိဗ္ဗာန်မရောက်လို့သိပြီးတော့အရေးမကြီးဘူးအရေးကြီးတာကအပယ်မကြဘူးအရေးကြီးတယ်နော်အဲ့တော့အပယ်ကြရင်တော့တန်တရာတွေကလွတ်ဖို့လွယ်ပါမလားအဲ့တော့အရေးကြီးတာအပယ်တကားပိတ်သွားဖို့ပဲအရေးကြီးတယ်အပယ်တကားပိတ်ခြင်းလေဆိုရင်မိမိကိုယ်ဘယ်လိုထားမလဲကောင်းအောင်ထားရမယ်အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပြောကြပါကြမှာရှိတယ်ဘာဖြစ်လို့လဲပုထုဇဉ်တွေပဲပုရုဇဉ်တွေဆိုတော့ပြောကြပါကြမှာပဲဒါပေမဲ့လို့အဲ့ဒါကတပိုင်းထားကိုကကုသိုလ်ဘက်ကလည်းပဲစောစောကပြောခဲ့သလိုနေ့စဉ်အာစိဏကံဆိုတဲ့သဘောတရားမျိုးတွေ
အချိန်ပိုင်းကလေးတွေ9မိနစ်ကနေ10မိနစ်10မိနစ်ကနေ15မိနစ်ဒီလိုလေးတွေအလေးကျင့်လုပ်သွားမယ်ဆိုရင်အဲ့ဒါဘယ်ဖျားမှမသွားပဲဖဲเจ้าမှမတက်ဖဲနဲ့အိမ်မှာနေရင်လည်းကုသိုလ်ရနေတာဖြစ်လို့အဲ့ဒါမိမိကိုယ်ကိုကောင်းအောင်ထားနေတာပဲလို့မှတ်ပါဒါကြောင့်ဒီကနေ့အလှကလေးကောင်းတဲ့ကောင်းမြင့်တဲ့မြင့်မြတ်တဲ့မြတ်သွားအောင်နဲ့ခန္ဓာဉာဏ်စိုက်ပြီးတော့လှူကြမယ်ဆိုရင်အလှရှင်အလှမမိသားစုတွေကိုအလှကံပုဂ္ဂိုလ်တွေကိုအားလုံးဟာအိုကြနာကြသိရသည့်အတွက်ကြောင့်ဘာသစ္စာဒုက္ခသစ္စာပါပဲအဲ့တော့လက်ရှိခန္ဓာကိုပြန်ပြီးတော့ဉာဏ်ကလေးနဲ့ဆင်ញင်သုံးသပ်ကြည့်ရင်လည်းပဲဖြစ်ပြီးတော့ပျက်စီးနေကြတာဖြစ်သည့်အတွက်ကြောင့်လည်းပဲဘာသစ္စာလဲဒုက္ခသစ္စာပါပဲအဲ့ဒီလိုဆင်ញင်နိုင်တဲ့ဉာဏ်ကဘာသစ္စာမေဃသစ္စာသီရာကသမုဒိယသစ္စာနောင်ခန္ဓာမလာရကនិရောဓသစ္စာនិရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရအတွက်တဲ့လှူတဲ့အခါမှာကံမောဘာဆင်းရမယ်ကံမောဉာဏ်ဆင့်လှူလိုက်တဲ့အခါကျတော့တို့တရားဓမ္မပေါင်းတော်ကောင်းတို့ရိုးရိုးတန်းတန်းသာလှူမယ်ဆိုရင်လှူတာကတော့ကမ္မဘဝဆိုတော့ကမ္မဘဝပစ္စယဇာတိဇာတိလို့ခေါ်တဲ့ဘဝရရင်စရာအိုရအောင်မယ်မရဏတေယအောင်မယ်ဆိုတော့ဘာသစ္စာကြီးဒုက္ခသစ္စာကြီးဒါကြောင့်နဲ့ကံရဲ့အပေါ်မှာဉာဏ်ဆင့်လိုက်တဲ့အခါကျတော့လက်ရှိခန္ဓာဘာသစ္စာဒုက္ခသစ္စာမြင်တဲ့ဉာဏ်ကမေဃသစ္စာသီရာကသမုဒိယသစ္စာနောင်ခန္ဓာမလာရာကនិရောဓသစ္စာလို့အဲ့ဒီလိုကံပေါ်ဉာဏ်ဆင့်ပြီးတော့လှူမယ်ဆိုရင်မိမိရဲ့အလှဟာနည်းနည်းကလေးလှူပေးမယ်လို့အကျိုးတရားဟာအများကြီးကြီးမားသွားတယ်လို့မှတ်လိုက်ပါအဲ့ဒီလိုလှူနိုင်တန်းနိုင်သာသနာပြုနိုင်တာကိုကမိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတာပါဒါကြောင့်သူများတွေဘယ်လိုပဲထားအတတ်နိုင်ဆုံးမိမိကိုယ်ကိုတော့ကောင်းအောင်ထားပါဆိုတဲ့အသည့်တရားကလေးဖြစ်စေဖို့ရာအတွက်ကျေးဇူးပြုပေးလိုက်ပါတယ်ဒီကနေ့တရားဘာတရားလဲလေမိမိကိုယ်ကိုကောင်းအောင်ထားပါဆိုတဲ့မိမိကိုယ်ကိုကောင်းကောင်းထားပါဆိုတဲ့တရားလေးကိုနာကြားပြီးတော့မိမိကိုယ်ကိုအကောင်းဆုံးဖြစ်အောင်ထားနိုင်ကြ၍အကောင်းဆုံးအကြောင်းတရားတွေကိုပြုလုပ်ပြီးအကောင်းဆုံးအကျိုးတရားတွေရရှိနိုင်ကြသည်လိုအင်းစန္ဒတလုံးတဝပြည့်စုံနိုင်ကြသည်ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒေနာမမေ့မလျောမဘောမတန်ထက်သန်သောအပ္ပမရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း